ဇာတ်လျက်စားမှာတော့ဂျက်တရောင်မြင်းလဲရောက်မှုရဲ့အတွက်မြို့ထဲကိုသွားတာလေးနဲ့စတင်ထားပါတယ်။ဦးလေးဖြစ်သူကတော့ဂျက်ကိုအစသားရဂီယူဆိုင်ဖို့တေချာမှာကြားနေခဲ့တယ်။ဒီလိုနဲ့ဂျက်တရောင်မြို့ထဲကိုရောက်တဲ့အခါမှာမြင်းလဲကိုလိုက်လံအော်ဟစ်ရောင်းခြင်းပြဿနာုံလေးတစ်ခုကိုတွေ့တဲ့အခါမှာမြင်းလဲကိုအသာထားခဲ့ပြီးယုံတဲ့သူဝင်ကသူလည်းပြဿနာကြည့်နေခဲ့တယ်။လူရန်ကားတွေကမိမပြိုလေးတယောက်ကိုနှောက်ယှက်နေတာကြောင့်သူကဟီးရိုဝင်လုပ်တဲ့အခါမှာသူပါအထိုးခံလိုက်ရတယ်။နန်းတော်ကရဲမက်တွေရောက်ရှိလာတာကြောင့်အားလုံးပဲဒူးတောက်အလေးပြုပြီးရံပွဲလည်းပြီးဆုံးသွားတော့တယ်။ရက်လည်းထိုအခါမှာသူကတင်လိုက်တာဟာမင်းသမီးတစ်ပါးဖြစ်နေမှန်းသိလိုက်ရတဲ့အတွက်အရန်ကိုဝမ်းသာအားရဖြစ်နေတယ်။အပြင်ကတော့သူယူလာတဲ့မြင်းလဲဟာမြင်းမဲကြံခဲ့ပြီးလှည့်ကပျောက်ဆုံးသွားတော့တယ်။နန်းတော်ထဲမှာတော့မင်းသမီးနဲ့သဘောတူထားတဲ့ Rodrick ဆိုတဲ့သူတစ်ယောက်ဟာသူ့ရဲ့အခန်းကိုတခိုးတစ်ယောက်ရဲ့မှွေနှောက်ရှာဖွေခြင်းကိုခံရတဲ့အတွက်ရဲမက်များကိုဆေလွတ်ကမြို့ရိုးတကားများကိုပိတ်ပြီးတခိုးကိုစတင်ပြီးရှာဖွေပါတော့တယ်။တရားခံဖြစ်တဲ့ဖုံးတော်ကြီးဟာကြောင်ပိတ်မိနေပြီးသူဟာရုတ်တရက်ဂျက်ကိုတွေ့တဲ့အခါမှာသူ့ကိုမြင်းရောက်ရန်အတွက်ပြောဆိုခဲ့ပြီးပေးစရာပတ်စံမရှိတော့ကြောင်းပဲစီများနဲ့လဲလှဲကမြင်းကိုယူပြီးအလင်အမြန်ထွက်ပြေးသွားပေမဲ့သူ့ကိုပြန်လဲဖမ်းဆီးမိသွားတော့တယ်။မင်းသမီးကစစ်သူကြီးကိုသူ့ရဲ့တောင်ဝန်ကိုအနောက်ရှက်ပေးမိတဲ့အတွက်တောင်းပန်စကားပြောဆိုနေခဲ့တယ်။ဂျက်တရောင်အိမ်မရောက်တဲ့အခါမှာတော့မြင်းကိုပဲစီတွေနဲ့လဲလှဲခဲ့တာကြောင့်ဦးလေးကအရန်ကိုဒေါသထွက်နေခဲ့တယ်။နန်းတော်မှာတော့မင်းသမီးအစ်ဇဘဲအပြင်ကိုထွက်တာကိုဘီရင်ကြီးသိရှိသွားတာကြောင့်ခေါ်ကစူပူချိန်မောင်းနေပြီး Rodrick နဲ့အမြန်ဆုံးလက်ထပ်ပေးဖို့ရန်အတွက်စီစဉ်มาတော့တယ်။ဦးလေးဖြစ်သူစိတ်ဆိုးနေတာကြောင့်ပဲစီတွေကိုစပွဲပေါ်မှာတွန်းချလိုက်ရာဖုံးတော်ကြီးကဂျက်ကိုပဲစီတွေကိုမြေကြီးချင်းနဲ့မထိရန်အတွက်မှားချလိုက်ခဲ့ပေမဲ့ပဲစီတစ်စီကမထင်မှတ်ပဲကျမ်းပေါက်ထဲမှာမြေကြီးပေါ်သို့ပြုတ်ကျသွားတော့တယ်။ဦးလေးကလည်းဂျမ်မီပပိုင်ပစ္စည်းတွေကိုယူကာတွားရောက်စားတော့တယ်။မင်းသမီးအစ်ဇဘဲလည်းညဘက်ရောက်တဲ့အခါမှာနန်းတော်ထဲမှာနောက်တစ်ခါထပ်၍ခိုးထွက်ပြန်တယ်။ Rodrick လည်းဖုံးတော်ကြီးကိုပဲစီတွေဘက်မှလည်းဟူမေးမြန်းတဲ့အခါမှာဖုံးတော်ကြီးကဘာမှပြန်မပြောသဖြင့်ဖုံးတော်ကြီးကိုအဆုံးစီရင်ပေးလိုက်တော့တယ်။မိုးတွေရမ်းရွာနေပြီးဦးလေးကမပြန်လာသေးတာကြောင့်ဂျက်တယောက်စိုးရိမ်နေခဲ့တယ်။နန်းတော်ကနေမြင်းတစည်းနဲ့ခိုးထွက်လာတဲ့မင်းသမီးအစ်ဇဘဲဟာမိုးတွေအရမ်းရွာလာတာကြောင့်လေတော်ထဲမှာရှိတဲ့အိမ်တစ်လုံးကမီးလင်းနေတဲ့အတွက်မိုးခိုဖို့ရန်အတွက်သူမသွားခဲ့တယ်။မင်းသမီးကယောက်ျားလေးတစ်ယောက်လိုနေပေမဲ့ဂျက်ကမင်းသမီးကိုမြင်တာနဲ့တမ်းပြီးမှတ်မိနေခဲ့တယ်။ဂျက်ကဒူးထောက်ပြီးရိုသေပေးလိုက်တဲ့အချိန်မှာသူမလည်းဆက်ဟန်မဆောင်နေတော့ပဲအုတ်ထုပ်ကိုချွတ်လိုက်တော့တယ်။သူမကလည်းဂျက်ကိုမှတ်မိနေတာကြောင့်ဈေးထဲမှာသူ့ကိုကယ်တင်ခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းဂျက်ကိုပြောဆိုခဲ့တယ်။သူတို့နှစ်ယောက်စကားကောင်းနေတော့အယောင်ထက်တဲ့သူကြာသွားတယ်။ပဲစီလေးဟာရေနဲ့စတင်ပြီးထိတွေ့နေတာကြောင့်အမြင့်တွေထွက်လာပြီးဖြစ်တယ်။ဂျက်ကသူ့အကြိုက်ဆုံးစာအုပ်လေးကိုဘရင်သမီးတော်ကိုလက်ဆောင်ပေးခဲ့တယ်။ထိုစဉ်ပဲစီကအမြင့်တွေထိုးထွက်လာပြီးအိမ်ကိုပါတဲ့ယူကတဖြည်းဖြည်းအမြင့်သို့ထိုးတင်သွားပါတော့တယ်။ဂျက်ကတော့အမြင့်တစ်ချောင်းနဲ့ချိန်မိပြီးအိမ်ပြင်ခေါင်းမိုးပေါ်သို့ကြော်ထွက်သွားကမြေကြီးပေါ်သို့ပြန်ပြုတ်ကျခဲ့တယ်။ဒါပေမဲ့အစ်ဇဘဲကိုကယ်ဆယ်ဖို့ရန်အတွက်သူကအမြင့်များတိုင်းတစ်ဖန်ပြန်တက်ခါအစ်ဇဘဲကိုကယ်တင်ဖို့ရန်အတွက်စူးစမ်းပြန်တယ်။တဖြည်းဖြည်းအိမ်ကအရမ်းမြင့်သွားတဲ့အခါမှာအမြင့်ကြောက်တဲ့ဂျက်လည်းအမမအရင်နေလောက်ကအောက်သို့ပြန်ပြုတ်ကျပြီးမင်းသမီးပဲကောင်းငင်ပေါ်အထိတစ်ပင်နဲ့အတူပါသွားတော့တယ်။အမြင့်ပေါ်ကပြုတ်ကျပေမဲ့ကံကောင်းထောက်မှဆိုအသက်မသေးခဲ့ပဲတတိလက်မင်မျောသွားကမနက်မိုးလင်းတဲ့အခါမှာဘရင်နဲ့စစ်တပ်ကရောက်ရှိနေပြီးသူ့ကိုမင်းသမီးအကြောင်းစတင်ပြီးစုံစမ်းမေးမြန်းပါတော့တယ်။စစ်သူကြီးကဂျက်ကိုမှတ်မိနေပြီးမင်းသမီးဘယ်မှာလဲလို့မေးတဲ့အခါမှာမင်းသမီးကကျွန်တော်အိမ်ထဲမှာလို့ပြောပြီးအိမ်ကိုမေးတဲ့အခါမှာတော့သူကအပေါ်ဘက်ကိုလက်ညှိုးထိုးပြတာကြောင့်ဘရင်ကြီးဟာအပေါ်တက်နိုင်မဲ့စစ်တီတော်များကိုစုဆောင်းခါမင်းသမီးကိုကယ်တင်ဖို့ရန်အတွက်ပြင်ဆင်ခိုင်းပါတော့တယ်။ Rodrick နဲ့ဂျက်ဟာလည်းမင်းသမီးကိုကယ်တင်မဲ့အဖွဲ့မှာသူတို့လည်းပါဝင်ခြင်းကြောင့်မင်းကြီးကိုပြောဆိုတဲ့အခါမင်းကြီးခွင့်ပြုတဲ့အတွက်စစ်သူကြီးလည်းသူတို့ကိုပါအတူတကွခေါ်သွားတော့တယ်။အပင်ပေါ်တက်သွားကြတဲ့ဂျက်နဲ့အဖွဲ့ကိုဘရင်နဲ့စစ်တပ်တစ်ခုလုံးကအောက်မှစောင့်ကြည့်နေကြတယ်။အသက်အရွယ်ငယ်အမြင့်ကြောက်တတ်တဲ့စစ်သားတွေလိုမလေးကျန်ထားတဲ့ဂျက်အတွက်ဒီခရီးဟာအရန်ကိုပင်ပန်းကြမ်းတမ်းပြီးခက်ခဲနေပါတယ်။ညဘက်ရောက်တဲ့အခါမိုးတွေတက်ထန်စွာရွာလာတာကြောင့်ရဲမက်တအုပ်မိုးချုပ်ပစ်ချခံရပြီးအောက်သို့ပြုတ်ကျရမှာရဲမက်များကျိုးနဲ့တန်းလန်းဖြစ်နေချိန် Rodrick နဲ့သူ့ရဲ့တပည့်ကကျိုးဖြတ်ချလိုက်တာကြောင့်ရဲမက်အချို့ပြုတ်ကျပြီးတိတ်ဆုံးသွားတော့တယ်။စစ်သူကြီးကမမြင်လိုက်ပဲလှမ်း၍မေးမြန်းတဲ့အခါမှာ Rodrick ကကျိုးပြတ်ကျတာဖြစ်ကြောင်းလင်ညာလိုက်တယ်။နောက်နေ့မနက်လင်းတဲ့အခါမှာဂျက်ကသူ့ရဲ့အိမ်ကိုရှာဖွေတွေ့ရှိခဲ့ပေမဲ့အစ်ဇဘဲကတော့အထဲမှာရှိမနေခဲ့ပါဘူး။မင်းသမီးအစ်ဇဘဲရဲ့ခြေရာများကိုကောက်ကလိုက်ကြရင်နဲ့သူတို့ကိုယ်တိုင်မသိပဲကြောက်စရာကောင်းတဲ့နေရာတစ်ခုကိုရောက်ရှိသွားတော့တယ်။ Rodrick ကဂျက်ထံမှာပဲစီတွေကိုဓာတ်နဲ့ထောက်၍လူယူတော့တယ်။ဂျက်ကပဲစီတွေတစ်စီးကိုခြံထားပြီးဝတ်ထားလိုက်တယ်။အစ်ဇဘဲကအမှတ်သားတွေခြံထားခဲ့တဲ့အတွက်သူတို့လည်းလမ်းကြောင်းအတိုင်းလိုက်ခဲ့တော့တယ်။အောက်ဘက်မှာတော့ကျိုးဖြတ်ခံရပြီးပြုတ်ကျလာတဲ့ရဲမက်တွေရဲ့အလောင်းကိုကြည့်ကစိုးရိမ်မကင်းဖြစ်နေတော့အစ်ဇဘဲထားခဲ့တဲ့အမှတ်သားနောက်တစ်ခုကိုတွေ့ရတဲ့အချိန်မှာတော့ဂျက်ကအစ်ဇဘဲကတစုံတစ်ခုရဲ့ဆွဲငင်ခေါ်ဆောင်ဖမ်းဆီးခြင်းကိုခံရတယ်ဟုအဖွဲ့သားများကိုပြောဆိုလာတော့တယ်။ထိုကစစ်သူကြီးကဒီနေရာဟာအန်ဒီရရှိတဲ့နေရာဖြစ်ပြီးမလိုအပ်လျင်မတိုက်ခိုက်ပဲမင်းသမီးကိုကယ်တင်ပြီးပြန်မှုရတာအဓိကဖြစ်ကြောင်းပြောကအဖွဲ့နှစ်ဖွဲ့ခွဲလိုက်တော့တယ်။ဒီလိုနဲ့သူတို့လမ်းလျှောက်လာရင်ရေကန်တကန်နားမှာတိုးစုတစ်စုကိုတွေ့တဲ့အခါဖမ်းယူဖို့ရန်အတွက်သွားတဲ့အခါမှာတော့ဒါဟာထောင်ချောက်တစ်ခုဖြစ်နေခဲ့တယ်။ပိုက်ကွန်ထဲကိုရောက်ရှိသွားတဲ့ဂျက်ကသူ့တမြောင်လေးနဲ့ပိုက်ကွန်ကိုလှိဖြတ်ပြီးအောက်သို့ဆင်းဖို့ရန်အတွက်စူးစမ်းနေတယ်။စစ်သူကြီးကသူတို့နှစ်ယောက်ကိုကယ်တင်မှုစ조사နေရင်ကြီးမားတဲ့တစုံတရာသူတို့စီကိုလာနေတယ်လို့ခန်းစားမိတဲ့ကြောင့်ပတ်ဝန်းကျင်ကိုဗီဒီယိုဒီဇိုင်းနဲ့ကြည့်ရှုနေခဲ့တယ်။အန်ဒီရကိုခန်းစားမိတဲ့အတွက်တယောက်တနေရာစီပြေးကပုံနေကြတော့တယ်။လူဘလူးတကောင်သူတို့ဘက်သို့လမ်းလျှောက်လာနေတာကိုတွေ့လိုက်တဲ့အတွက်ဂျက်ကရေထဲသို့ငုပ်ပြီးပုံရှိုနေလိုက်တော့တယ်။လူဘလူးကတိုးတကောင်ကိုကောက်ယူကအစိမ့်လိုက်စားနေတာကိုဂျက်ကရေငုပ်ရင်းမြင်တွေ့နေရတဲ့အတွက်အလွန်မင်းကြောက်ရွံ့နေခဲ့တယ်။လူဘလူးကတစ်ပင်နောက်မှာပုံရှိုနေတဲ့တယောက်ကိုတွေ့သွားကတစ်ပင်ကိုဆွဲနှုတ်ပြီးလက်ရဖန်စီတော့တယ်။ဂျက်လည်းဘလူးကိုပထမဆုံးချိန်မြင်
မြင်ဘူးတာဖြစ်တဲ့အတွက်ကြောင်းအန်းကြီးနေစဉ်စစ်သူကြီးကဓာတ်ကိုထုတ်ခါရေရဲဝုန်းပြေး၍ဘလူးကိုတိုက်ခိုက်ပါတော့တယ်ဒါပေမဲ့သူတိုက်ခိုက်သမျှကအရာမထင်ပဲဖနှောင်းတစ်ချက်ပေါက်ခါသူ့ကိုပါဖမ်းဆီးခေါ်ဆောင်သွားတော့တယ်ချက်ကသူ့လက်ရောက်လာမည်ဆို၍ရေထဲတင်ငုတ်ခါပေါင်းအောင်နေတာကြောင့်လွတ်မြောက်သွားခဲ့တယ်ချက်ကဘလူးနောက်ကိုနောက်ရောက်ခံလိုက်ရင်မင်းသမီးကိုရှာဖွေဖို့နဲ့ဖမ်းဆီးခံရသောသူနှစ်ယောက်ကိုကယ်တင်ဖို့ရန်အတွက်လိုက်လာခဲ့တယ်ရော့ဒရစ်နဲ့သူ့တပည့်ဟာပါလာတဲ့ရမတ်တယောက်ကိုအပေါ်မှာတွန်းချလိုက်ပြန်တယ်သူတို့ဘောမကောင်းကြံတတ်တဲ့ရော့ဒရစ်နဲ့သူ့တပည့်ကပျော်ရွှင်နေတော့အနောက်မှာလူဘလူးတကောင်ရောက်ရှိလာပြီးရော့ဒရစ်ရဲ့တပည့်ကိုကောက်ယူကဝါမျိုးစားတောက်လိုက်တော့တယ်ရော့ဒရစ်ကတော့သူ့ကိုဖမ်းဆီးခံနေအချိန်တွင်တရဖူကိုအလင်းမြန်ထုတ်ကလူဘလူးကိုပြခဲ့တယ်ချက်လည်းလူဘလူးနောက်ကိုချေရခံလိုက်ရင်လူဘလူးတွေနေတဲ့နေရာသို့ရောက်ရှိသွားတော့တယ်မင်းသမီးအစ်ဘယ်ကိုတော့ဘလူးတွေကဖမ်းမိထားပြီးသူဘလူးဒီကိုရောက်လာလဲဆိုတာမေးမြန်းပြီးသူမနောက်မှာဘသူတွေပါလာသေးလဲဘယ်နေရာမှာရှိလဲဟုဘလူးကစမပြတ်မေးမြန်းနေခဲ့တယ်အဲဒစ်ရဲ့မျိုးရိုးလားဟုလည်းပြောဆိုနေပြန်တယ်မင်းသမီးကိုထည့်ထားတဲ့လောင်ရင်လေးကိုပြကလူသားတွေပြန်လဲရောက်ရှိလာပြီဟုဘလူးများကိုလိုက်လံပြသတယ်အစ်ဘယ်ဟာအဲရီရဲ့သွေးဖြစ်တာကိုလည်းသူတို့တွေအားလုံးကသိနေကြတယ်လူဘလူးတွေကအောက်ဆင်းတဲ့လမ်းကိုအသေးအတန်သိချင်နေကြတယ်ချက်ကတော့လူဘလူးတွေစုဝေးနေထိုင်ရနေရတော့လူဘလူးတကောင်နောက်မှချေရခံကလိုက်လာခဲ့တယ်ခေါင်းဆောင်ဘလူးကြီးကဖမ်းမိထားတဲ့၃ယောက်နောက်မှာတစ်ယောက်ကိုစားကတန်ချက်ကကိုပြန်ထွေးထုတ်လိုက်တယ်ဒီတကတော့လူဘလူးခေါင်းဆောင်ကမင်းတို့ဘလို့ရောက်လာတဲ့ပြောမှလားသူမကိုစားရမှလားဟုစစ်သူကြီးကိုမေးမြန်းပါတော့တယ်ချားဘလူးတကောင်ကမင်းသမီးကိုသူဖမ်းမိလာတဲ့အတွက်သူသာစားခွင့်ရှိကြောင်းပြောတဲ့အခါမှာတော့အချင်းများပြီးဘလူးခေါင်းဆောင်နဲ့စတင်ပြီးတိုက်ခိုက်တော့တယ်အဲ့ဒီချိန်မှာပဲရော့ဒရစ်ကရောက်ရှိလာပြီးတရဖူဆောင်းလာတာကြောင့်ဘလူးအားလုံးဥညွတ်ကအလေးပြုကြရတော့တယ်ဇက်တယောက်ကတော့ဘလူးတွေရဲ့ရတနာတွေတင်းဆက်ရာအခန်းကိုရောက်ရှိသွားခဲ့တယ်ရော့ဒရစ်ကတော့သူအာဏာရရှိပြီးတဲ့နောက်မှာသူ့ကိုယ်သူဘရင်အဖြစ်ကြီးညာပြီးဒီနေ့ညမှာအကုန်လုံးညစာစားပြီးတော့မနက်ဖြန်မှာသူနဲ့အတူအောက်သို့ဆင်းရမယ်လို့ပြောတယ်ပထမဆုံးကလိုက်စတာတိုင်းပြည်ကိုသိမ်းပိုက်ပြီးအိန္ဒိယနိုင်ငံတွေကိုပါတိုက်ခိုက်ဖို့ရန်အတွက်လူဘလူးများကိုဓာတ်များနဲ့ချက်ဝတ်တစားများကိုပြင်ဆင်ခိုင်းတော့တယ်။ဂျက်လည်းဟိုဒီလက်ပတ်သွားလာရင်မင်းသမီးအစ်ဇဘယ်တို့ကိုဖမ်းဆီးထားတဲ့နေရာကိုအမှတ်မထင်ပဲတွေ့လိုက်တော့တယ်။သူရောက်ရှိသွားချိန်မှာတော့အစ်ဇဘယ်ဟာလောင်ရင်ထဲမှာရှိနေပြီးစစ်သူကြီးကိုတော့မုံလို့စားဖို့ရန်အတွက်လူဘလူးတကောင်ကပြင်ဆင်နေတယ်။မင်းသမီးကဂျက်ကိုစစ်သူကြီးကိုအရင်ကယ်ဖို့ရန်အတွက်ပြောတယ်။ဂျက်ကယ်တင်ဖို့သွားခဲ့ပေမဲ့စစ်သူကြီးနဲ့ဝက်နှကောင်ကိုဂျုံနဲ့လုံပြီးမိဖို့တဲ့သို့လူဘလူးကြီးကထည့်လိုက်တယ်။မင်းသမီးအစ်ဇဘယ်ကိုလောင်ရင်ထဲကထုတ်ကဓာတ်နဲ့ခုတ်တော့မိဆဲတွင်ချက်ကအပေါ်ဘက်မှာဓာတ်ကိုယူ၍လူဘလူးကြီးထံသို့ခုန်ဆင်းလိုက်ရလူဘလူးကြီးလည်းဓာတ်ဆိုင်သွားတော့တယ်လူဘလူးကြီးကရုံရင်ကန်ရင်စိုက်နေတဲ့ဓာတ်ကိုနိုင်ရန်နဲ့တိုက်မိရမှာဓာတ်ကအထဲသို့ပုတ်ပြီးစိုက်ဝင်တော့ကလူဘလူးကြီးလည်းတေသွားတော့တယ်လူဘလူးကြီးတကောင်ကိုဂျက်ကသူတို့နှစ်ယောက်ရှင်မှာတပ်ပြလိုက်နိုင်တဲ့အတွက်စစ်သူကြီးကအရန်ကိုအထင်ကြီးကဂုံပြူစကားပြောဆိုမင်းသမီးကလည်းအထင်ကြီးလေးစားသွားတော့တယ်ဒီလိုနဲ့ဂျက်ကလည်းအပြန်လန်းကိုသူသိတယ်ဟုဆိုကနှစ်ယောက်စလုံးကိုဥဆောင်ပြီးခေါ်သွားတော့တယ်အောက်ဘက်မှာတော့ဘရင်စစ်တပ်နဲ့ပြည်သူတွေမြောက်များစွာကစုမိနေပြီးပျော်ပွဲရွှင်ပွဲတွေကျင်းပနေကြတယ်အောက်ဘက်မှာကျန်ခဲ့တဲ့ဘရင်မင်းကြီးကတော့နွယ်ပင်ကိုခုတ်ချဖို့ရန်အတွက်ဆွေးနွေးတိုင်ပင်နေတော့တယ်ရော့ဒရစ်ကဘလူးတကောင်ကိုအောက်သို့ပြန်ဆင်းတဲ့လမ်းနေရာမှာကင်းဆောင်အဖြစ်ချထားလိုက်တော့တယ်။ချက်ကမင်းသမီးရဲ့အနာကိုသွေးတိတ်ဝအောင်လုပ်ပေးနေခဲ့တယ်။မင်းသမီးကတော့ဒီကိစ္စရက်တွေအားလုံးဟာသူ့အမှားပဲဆိုပြီးတော့အရာအလုံးပေါ်စိတ်ပြက်လက်ပြက်ပြောနေတဲ့ချိန်ချက်ကတော့မင်းသမီးကိုအပိစကားပြောပြီးတနေ့ဘရင်မဖြစ်လာတဲ့အခါမှာနိုင်ငံကိုအကောင်းဆုံးဖြစ်အောင်ဆောင်နိုင်လိမ့်မယ်ဟုအပိစကားတွေပြောနေတော့တယ်။ဒီလိုနဲ့သူတို့ခီးဆက်လာခဲ့ပြီးအောက်ဆင်းမဲ့နေရာရောက်တွင်လူဘလူးတကောင်ကင်းဆောင်နေတာကိုတွေ့လိုက်ရတော့တယ်။အိပ်ပျော်နေတဲ့ဘလူးကိုသူတို့၃ယောက်ချောင်းကြည့်နေရင်တို့ရခတ်နေစဉ်ချက်ကသူအကြံရပြီးဟုဆိုကပြားအောင်တစ်ခုကိုတွားပြီးယူဆောင်လာတော့တယ်။အိပ်ပျော်နေတဲ့ဘလူးရဲ့တန်ချက်ကခေါင်းစွပ်ထဲသို့ပြားအောင်ကိုထည့်ကခေါင်းစွပ်ကိုပြန်ပြီးအုပ်ထားလိုက်တော့တယ်ပြားတွေတုတ်တာကြောင့်ဘလူးလည်းရုတ်တရက်လန့်လို့လာပြီးအော်ဟေးလျှောက်ပြေးရမှနောက်ဆုံးမှာအောက်သို့ပြုတ်ကျသွားတော့တယ်ဘလူးသိဆုံးသွားတဲ့ခါမှာသူတို့၃ယောက်လည်းအယမ်းပျော်ပြီးမင်းသမီးကဂျက်ကိုဖတ်ထားတာကြောင့်စစ်သူကြီးလည်းတအံ့တော်ကြည့်နေခဲ့တယ်စစ်သူကြီးကသူမလိုက်တော့ပဲဂျက်နဲ့အစ်ဘယ်ကိုသာနှစ်ယောက်တည်းပြန်ဆင်းသွားဖို့ပြောပြီးသူကတော့တရဖူကိုရအောင်ယူပြီးရော့ဒရစ်ကိုရှင်းပြရမည်ဟုဆိုကနေခဲ့တော့တယ်ထိုအချိန်အောက်ဘက်သို့ဘလူးတကောင်ပြုတ်ကျလာတာကိုဘရင်ကြီးနဲ့ပြည်သူတွေအားလုံးမြင်တွေ့ထားတာကြောင့်တစ်ပင်ကိုစတင်ပြီးတော့ခုတ်ဖြတ်ပါတော့တယ်ဂျက်နဲ့မင်းသမီးအစ်ဇဘယ်ဟာနှစ်ယောက်သားပျော်ရွှင်ကြည်နူးစွာအောက်သို့ဆင်းလာကြပြီးလမ်းမှာအနမ်းတွေချွေနေချိန်အောက်ဘက်မှာတော့တစ်ပင်ကိုစတင်ပြီးခုတ်လဲနေပြီဖြစ်တယ်နောက်တစ်နေ့မနက်မှာတော့စစ်သူကြီးကကြောက်ကမ်းမှာအစင်းလန်းနာမှာစောင့်နေစဉ်ဘလူးစစ်တပ်ကြီးကအစင်းလန်းမဲ့သို့ခြေတက်လာတာကိုသူတွေ့လိုက်ရတော့တယ်စစ်သူကြီးကကြောက်ကမ်းမှာစောင့်ကြူကရော့ဒရစ်တူတက်လာခြင်းဝင်ရောက်ပြီးတိုက်ခိုက်ကတရဖူကိုလူယူဖို့ရန်အတွက်စူးစမ်းပေမဲ့အပြန်အလှန်တိုက်ခိုက်ကြရင်ရော့ဒရစ်ကစစ်သူကြီးဓာချက်နဲ့ထိခိုက်ပြီးဆုံးသွားချိန်တွင်ဘလူးကောင်းဆောင်ကရောက်ရှိလာပြီးရော့ဒရစ်ကိုကန်ယိုကတရဖူကိုယူပြီးသူ့လက်မှာဆွတ်လိုက်တဲ့အတွက်ဘလူးကောင်းဆောင်ကပဲဘရင်အသက်ဖြစ်သွားတော့တယ်။အောက်ဘက်ကအမြင့်တွေကိုခုတ်ချလိုက်တဲ့အခါမှာတော့တစ်ပင်ကြီးလည်းပြိုလဲကျကဘလူးတိုင်းပြည်နဲ့လူတွေကြားမှာလည်းအဆက်အသွယ်ပြတ်သွားတော့တယ်။ပြိုကျနေတဲ့တစ်ပင်ကြီးပေါ်မှာရှိတဲ့ဂျက်အစ်ဘယ်နဲ့စစ်သူကြီးတို့ကအသက်မသေးပဲမြေပြင်ပေါ်သို့ကောင်းမွန်စွာဆင်းသက်နိုင်ခဲ့ပြီးတစ်ပင်ကြီးကလည်းနန်းတော်မျိုးရိုးကိုပါထိခိုက်သွားတော့တယ်။အစ်ဘယ်ဟာပြန်ရောက်တာနဲ့မင်းကြီးကသူ့ဆေလွတ်လိုက်တဲ့စစ်သူကြီးနဲ့သူရဲကောင်းတွေဘက်မှာလည်းလိုမေးတဲ့အခါ
အခါမှာတော့အားလုံးတည်ဆုံသွားပြီးသူကြီးတယောက်သာဂျန်ရှိကယောဒရစ်ကိုတိုက်ခိုက်ဖို့ရန်အတွက်နေခဲ့တယ်ဟုပြောပြီးယောဒရစ်ကသစ္စာပေါက်တယောက်ဖြစ်ကြောင်းသူစီမှာတရဖူရှိကြောင်းမင်းသမီးကဘီရင်ကြီးကိုပြောပြလိုက်တော့တယ်ဘီရင်ကြီးကသူသမီးကိုကဲတင်မိခဲ့တဲ့အတွက်ဂျက်ကိုကျေးဇူးတင်မဆုံးတဲ့ဖြစ်ကဆုတော်ငွေတော်တွေချီးမြှင့်တော့တယ်အစ်ဇဘယ်နဲ့ဂျက်တွေ့ဆုံကနှုတ်ဆက်ပြီးအစ်ဇဘယ်လည်းနန်းတော်သို့ပြန်သွားတော့တယ်ဘလူးတွေကအောက်ဆင်းဖို့ရန်အတွက်နီလန်မရှိတော့လို့စိတ်ပြက်လက်ပြက်နဲ့ရှိနေကြချိန်ရော့ဒရစ်ထံမှကြာကြံခဲ့တဲ့ပဲစီအိတ်လေးကိုတွေ့တာကြောင့်ပဲစီတွေကိုယူကဆန်းချောင်းကလေးတဲသို့ပစ်ချလိုက်တော့တယ်အပင်တွေအများကြီးပေါက်လာတာကြောင့်ဘလူးတွေလည်းအလုံးအရင်အရှိန်အဟုန်နဲ့အောက်သို့ဆင်းသက်ကြတော့တယ်တယောက်တည်းကြံခဲ့တဲ့ဂျက်ကသူ့ရဲ့မြင်လေးကိုပြန်တွေ့ရလို့ဝမ်းသာနေချိန်ကောင်းငယ်ပေါ်မှာဘလူးစစ်တပ်နဲ့အမြင့်တွေဆင်းလာတာကိုမြင်လိုက်ရတဲ့အတွက်အလင်းအမြန်ပဲမင်းသမီးအစ်ဇဘယ်စီပြေးပါတော့တယ်ဘလူးစစ်တပ်ကလည်းတစ်ပင်လန်းချောင်းအတိုင်းမြေကြီးပေါ်သို့တဟုန်ထိုးဆင်းလာကြတော့တယ်ဂျက်ကမင်းသမီးအစ်ဇဘယ်ကိုမြင်၍လှမ်းပြီးသတိပေးပေမဲ့ဘလူးတွေကအနောက်မှာအရန်ကိုကတ်လိုက်လာနေပြီဖြစ်တယ်ထိုအခါမှာဘလူးတွေကိုမြင်ကအားလုံးလည်းတုတ်ချေတင်ပြေးကြတော့တယ်ဘရင်နဲ့စစ်တပ်ပြေးလာရပြီးသူတို့နောက်မှာဘလူးတွေပါလာတာကိုမြင်တဲ့အခါမှာတော့နန်းတော်အတွင်းမှာလည်းပြန်လဲတိုက်ခိုက်ဖို့ရန်အတွက်စစ်သူကြီးကအသင့်ပြင်ဆင်ထားတော့တယ်ဘရင်ကြီးနဲ့မင်းသမီးနန်းတော်ထဲသို့ရောက်ပြီးချိန်တွင်တကားကိုပိတ်နေချိန်တိုင်းဂျက်ကလည်းအလျင်အမြန်နန်းတော်တင်းသို့ခုံဝင်နိုင်ခဲ့တယ်ဘလူးကောင်းဆောင်ကြီးကတော့ဂျက်နောက်ကကတ်လိုက်လာတာကြောင့်တရားကိုကင်ဆွဲကစစ်သူကြီးရဲ့မြပစ်ချက်တွေကြောင့်ကျုံထဲသို့ပြုတ်ကျသွားတော့တယ်နန်းတော်မျိုးနဲ့ကျုံတွေကခိုင်ခန့်လာကြောင်းဘလူးတွေကအပြင်ဘက်မှတစ်ပင်ခေါင်းလောင်းစသည့်အရာများနဲ့ပြစ်ပေါက်တော့တယ်မတင်ထားတဲ့မြို့ဝင်တရားကိုလည်းဘလူးတွေကတန်ချိန်များကိုအသုံးပြုကဆွဲချတော့တယ်ယင်ကြီးကမင်းသမီးကိုဂျက်လက်သို့အကာကွယ်ခိုင်းပါတော့တယ်စစ်သူကြီးကမြို့တကားကိုဘလူးတွေလက်မှကာကွယ်ဖို့ရန်အတွက်အသေးအတန်စူးစမ်းနေရတယ်အပြင်ဘက်ကဘလူးတွေကလည်းနန်းတော်တဲကိုတစ်ပင်တွေကိုမီးရှို့ကပစ်ထဲတော့တယ်ဘလူးကောင်းဆောင်ကရေရောက်ထဲမှာနန်းတော်အောက်ထဲသို့ဖောက်ဝင်ကဂျက်နဲ့အစ်ဇဘယ်ကိုစတင်ပြီးတိုက်ခိုက်ပါတော့တယ်နောက်ဆုံးမှာတော့ဂျက်ကိုစားရမည်အပြုတွင်ဂျက်ကသူ့လက်ထဲမှာနောက်ဆုံးကြံရှိနေတဲ့ဘဲစီကိုဘလူးကောင်းဆောင်ရဲ့ပါဇက်ထဲသို့ပစ်ထည့်ပေးလိုက်တော့တယ်ထိုမှာဘဲစီကချက်ချင်းအပင်ပေါက်ကြီးထွားတာဖြစ်တဲ့အတွက်ဘလူးခန္ဓာကိုယ်မှာကအမြင့်တွေထွက်လာပြီးဘလူးလည်းရုပ်ပြဆင်းပြက်တည်ရတော့တယ်ဘလူးခန္ဓာကိုယ်မှာအပိုင်းစားတွေထွက်လာတဲ့အချိန်မှာတော့တရဖူကိုဂျက်တို့နှစ်ယောက်ကရရှိလိုက်တော့တယ်ဘလူးတွေဘက်မှအင်အားတာလုံးနေတာကြောင့်နောက်ဆုံးမှာတော့မြို့ဝင်တရားကိုဘလူးတွေဘက်ကဆွဲချနိုင်လိုက်တယ်ဘရင်နဲ့စစ်သူကြီးလည်းနောက်ဆုံးမှာတန်စကားတကားကိုပိတ်ချကတိုက်ခိုက်ဖို့ရန်အတွက်အသင့်ပြင်ပြီးစောင့်နေရတော့တယ်ဘလူးတွေကတော့တန်တကားကိုအသာအရာချိုးကအေးဆေးဆေးပဲအထဲသို့ဝင်ရောက်လာတော့တယ်ဒါပေမဲ့ဘလူးတွေအကုန်လုံးကလက်နက်ချပြီးဒူးထောက်အလေးပြုကြတဲ့အခါမှာတော့ဘရင်ကြီးနဲ့စစ်သူကြီးလည်းအံ့ဩသွားခဲ့တယ်သူတို့နောက်လဲကြည့်လိုက်တဲ့အခါမှာတော့ဂျက်ကကင်းအေရီရဲ့တရဖူကိုစောင်းပြီးထွက်လာတာကိုတွေ့လိုက်ရတော့တယ်ဂျက်ကတစ်ပင်ကြီးတွေကိုရှင်းလင်းပြီးဘလူးတွေကိုလည်းနေရက်သို့ပြန်ဖို့ကမင်းသမီးနဲ့လက်ထက်ကအတူတကွပေါင်းတဲ့နေတိုင်းကဇလန်းလေးလည်းပြီးဆုံးသွားပါတော့တယ်ပရိသတ်ကြီးလည်း movie recap တွေကြည့်ရတာသဘောကျတယ်ဆိုရင် subscribe လေးနှိပ်သွားပြီးပါအောင်ခင်ဗျာ